လူနှစ်ယောက်လမ်းခွဲခဲ့ကြတာအတော်လေးတော့ကြာခဲ့ပါပြီအခုဆိုမင်းလဲမင်းလန်းကိုရှောက်နေတယ်လို့ငါလဲငါဘဝရဲ့ကဘာဝိုင်းလေးထဲမှာပဲတိတ်ဆိတ်စွာရှင်သန်နေပါလေငါတို့ကြားမှာစုံမန်းဆိုတာဘယ်လိုမှမရှိတော့တာအမှန်တရားတစ်ခုပေါ့ဒါပေမဲ့လေတစ်ခါတလေကြာရင်ကိုဘဝနဲ့ကိုအေးလူလူရှိနေရင်ကနေမင်းအကြောင်းမသိစိတ်ကတွေးမိလာတဲ့အခါလေရင်ထဲမှာအလိုလိုနေရင်ပူပန်မိတဲ့စိတ်တွေကတားမရစီမရထွက်ပေါ်လာသမြဲပါမင်းဘယ်လန်းကိုပဲကူကူမင်းဘယ်လိုပန်းနိုင်မျိုးကိုပဲစုခူးစုခူးငါဘဝနဲ့ဘာမှမဆိုင်တော့ဘူးဆိုတာသိနေတာတော့မှလေမင်းရဲ့ဘဝအစဉ်ပြေရဲ့လားဆိုတာကိုတော့အမြဲတမ်းဂယူးဆိုင်မိနေတော့မှာပဲတကယ်တော့ငါတို့ဟာလေသိန်းတွေဖြစ်သွားခဲ့တာကြာပါပြီမင်းရဲ့ပျော်ရွှင်ခြင်းမင်းရဲ့ဝမ်းနည်းခြင်းတွေမှာငါကလေဝင်ရောက်စွတ်ဖက်ပိုင်ခွင့်မရှိတော့တဲ့လူသားတစ်ယောက်ပါဘာမှမဆိုင်တော့ဘူးဆိုတာကိုသိနေပါရဲ့နဲ့မင်းရဲ့ကြွယ်ရမှာစိတ်ပူနေမိတာကတော့ငါရဲ့အကျင့်တစ်ခုလိုဖြစ်နေခဲ့ပြီမင်းလျှောက်တဲ့လမ်းတိုင်းအပေါ်ကောင်းတွေနဲ့အဆင်ပြေပါစေမင်းစွတ်ခူးတဲ့ပန်းတိုင်းလေလှလှပပလေးပွင့်လန်းနိုင်ပါစေငါရဲ့ဒီစိုးရင်စိတ်လေးကမင်းကိုလာပြီးအနောက်အချက်တွေမဖြစ်စေဘူးအဝေးတင်နေရကပဲတိတ်တိတ်လေးတွေးပူပေးရင်မင်းရဲ့အစဉ်ပြေမှုတွေအတွက်အမြဲတမ်းဆူတောင်းပေးနေပါမယ်Si vienes a mi cama, no fumamos la fuma, se la pasan días y te que